အားလုံးပဲမင်္ဂလာပါရှင်။ Opera Go Story အနေနဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာအက္ခါဆော်ရေးသားထားတဲ့တေမင်းကိုမြင်ဘူးသူဆွေဆွေဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျမနာမည်ဆွေဆွေပါ။ကျမအသက်က45ကျော်ပြီ။အခုပြောပြမယ့်အဖြစ်ကကျမဘဝမှာ3ချိန်3ခါလောက်ကြုံခဲ့ဘူးတဲ့ဖြစ်ပျက်ပါ။ကျမနေရာမှာရှင်တို့သားဆိုရင်တော့ဘလို့နေကြမယ်မသိပါဘူး။ကျမကတော့တေမင်းကို3ချိန်လောက်မြင်ဘူးတယ်ရှင်။ပထမတစ်ခါတော့ကျမတို့ငငယ်လေးတုန်းကပဲခုနှစ်တော့အထီချာမမှန်မိတော့ရှင်ကျမတို့နေတာကမြို့ချောင်းဆိုတဲ့ရွာကလေးမှာနေတာဘကိုးတိုင်းကြောက်တကားမြို့နယ်ထဲကပေါ့အခုတော့ရန်ကုန်မန္တလေးအမြန်လမ်းကြီးဖြတ်ပြီးဖောက်ထားလို့ရွာကလေးကစိတ်ကားသွားပြီကျမတို့ငယ်တုန်းကတော့ကျမတို့ရွာကလေးကတိတ်ပြီးခေါင်တာပဲအဲတုန်းကရင်းနယ်ဆဲကြီးတော့မဆောက်ရသေးဘူးလေဝေးလံတိခေါင်နဲ့တောင်ချေရွာကလေးတရွာပေါ့ရှင်အဲဒီနေ့ကမိုးတွေတပွဲပွဲရွာနေတယ်ကျမတို့ရွာနောက်ဖက်မှာလေခွင်းတွေမြက်ခင်းကြီးတွေရှိတယ်အဲဒီကနေဆက်သွားရင်တော့ဘကိုးရုံးမပေါ်တက်လို့ရတယ်စဲညိုနေတဲ့ရိုးမတောင်တန်းကြီးကိုလည်းလှမ်းပြီးတော့မြင်နေရတယ်လေ။ကျမတို့အဖိုးတွေအဖေတွေကနွားတွေမွေးကြတယ်။အဲ့ဒါနဲ့ကျမတို့လည်းအလိုလိုနွားချောင်းသားတွေဖြစ်ကုန်ကြတာပေါ့။အဲ့ဒီကကျမရဲ့ကျမမတီးတာရဲ့နောက်ပြီးတော့ကျမတငယ်ချင်းနှစ်ယောက်ရဲ့ရွာပြင်မှာနွားထွက်ကြောင်းရင်းနဲ့မိုးတပွဲပွဲအောက်မှာစောင့်နေကြတာပေါ့။ဒလမိုးဖွဲလေးကတော့ကျမတို့လိုကြီးလက်နေတဲ့ကလေးတွေအတွက်မမှုပါဘူးရှင်။ပြောမဲ့သာပြောရတာ။ကျမတို့ငငယ်တုန်းကကျမ်းမာကြီးကတော့တောင်းတောင်းမီပဲ။မိုးရဲရှည်တဲ့ပြေးစောကြတယ်တော်ရမိုးခွဲလာဆိုရင်ထီးတွေပါရီလဲစောင်းနာမှာပေါ့ပြီးရင်ချောင်းထဲမှာလဲရေစင်းခုကြသေးတယ်ဒါပေမဲ့တော်တန်ယုံဖျားနာခဲ့တယ်အခုခေတ်ကလေးတွေကတော့မိုးလေးနည်းနည်းမိလိုက်တာနဲ့ဖျားနာသွားကြတာပဲမဟုတ်လားရှင်စကားပြောရင်ဘဲကိုရောက်သွားမှမသိဘူးကျမတို့ဇလံကိုပြန်ဆက်ကြတာပေါ့အဲ့ဒါလို့စော့ကစားနေရင်နဲ့မိုးတွေကအုံမဲပြီးတက်လာတယ်နွားတွေကတော့မြက်ခင်းတွေထဲမှာမြက်တွေစားနေကြတာပေါ့ကျမတို့ကတပင်အော့အုတ်ကြီးတပင်အောက်မှာတွေ့ခင်းနိုင်စော့နေကြတာပေါ့ဒီချိန်မှာတော့ဟုတ်ထေကလူကြီးတို့ထွက်လာပြီးတော့ရွာကိုလမ်းလျှောက်တာကိုတွေ့လိုက်ရပါတယ်။ကျမတို့လည်းစက်ကစားနေမကြဘူး။ကျမတို့အနာကိုရောက်လာခဲ့တယ်။ရွာထဲကိုဝင်တဲ့လမ်းကိုလှမ်းပြီးကြည့်နေတယ်။ကျမလည်းအဲ့ဒီလူကြီးကိုထူးဆန်းတာနဲ့စိုက်ကြည့်မိတယ်။အဝတ်စားကတော့အနက်ရောင်ပိတ်စာကြီးကိုခြုံထားတယ်။ကျမကအစကပစိုးကြီးခြုံထားတယ်လို့ထင်နေလိုက်တာ။ခေါင်းပေါ်မှာလည်းအနက်ရောင်ခေါင်းပေါင်းကြီးကိုပေါင်းထားတယ်။သူ့မျက်နှာကျတော့မျက်တွင်းတွေကနဲ့နေပြီးနှာခေါင်းတူတူကအပေါ်လမ်းနေသေးတယ်။နှာခမ်းတွေကခြောက်ပြီးတော့အက်ကွဲနေတယ်။ဆောင်းထဲမှာနှက်ခမ်းကွဲတယ်လို့မျိုးပေါ့သူကဟိုဒီကြည့်ရင်ကျမကိုလှမ်းခေါ်တယ်အဲ့ဒီချိန်ကကျမကကြောက်ရမှမသိသေးဘူးအတက်က10နှစ်စွန်းစွန်းလောက်ပဲရှိရပေါ့ကျမလည်းစော့နေတဲ့နေရာကနေအဲ့ဒီလူကြီးစီကိုပြေးသွားလိုက်တယ်ကျမနားရောက်တော့ဟဲ့ကောင်မလေးဒီရွာမှာဥဖိုးကုန်းဆိုတဲ့လူကြီးရှိလားကျမလည်းခေါင်းညိတ်လိုက်တယ်ရှိတယ်ရွာလမ်းအတိုင်းတက်တက်ဝင်သွားရင်အိမ်ရှိမှာတမာပင်ကြီးနှစ်ပင်ခွာပြီးပေါက်နေအိမ်ဟာဥလေးဖိုးကုန်းတို့အိမ်ပဲအဲ့ဒီလူကြီးကကျမကိုပြုံးပြတယ်သူ့အပြောင်းကြီးကတမျိုးကြီးပဲပုံမှန်ဆိုရင်ပြုံးပြရဲဆိုနှစ်သက်စရာကောက်ရမှာလေအခုသူ့အပြောင်းကိုကြည့်ပြီးကျမကြောယူတဲ့ကနေပြီးစိတ်မိချမ်းလာခဲ့တယ်ဟဲ့အငယ်မဘာသားလုပ်နေရလဲအခုနင်းလက်ရောက်ပြီအမတီရကလန့်ခေါ်တော့မှကျမလည်းကစားဝိုင်းနာကိုပြေးလာလိုက်ပါတယ်အမခုနကလူကြီးတော်တော်ကြောက်ကောင်းနေနော်အမတီရကအံ့ဩသဝန်ရတယ်ဟဲ့ဘယ်လူကြီးလဲငါတော့မတွေ့ပါဘူးခုနကရွာထဲကဦးလေးဖိုးကွန်းတို့အိမ်ကိုမေးပြီးတော့ဝင်သွားရလေအမရောကြံခဲ့တဲ့ကစားရတဲ့ငွေချင်းနှစ်ယောက်ပါကျမကိုအထူးဆန်းနဲ့ဝိုင်းကြည့်ကြတယ်။မဟုတ်ပါဘူးဆွေဆွေရဲ့ငါတို့ဘယ်သူမှမတွေ့လိုက်ပါဘူး။ကျမတို့အကောင်ရွာဝင်လမ်းကိုပြေးကြည့်ကြတယ်။ရွာဝင်လမ်းကြီးကဖြောင်ပြူနေပေမဲ့လမ်းလျှောက်နေတဲ့လူတစ်ယောက်မှမတွေ့ရဘူး။ကျမလည်းအရင်ထူးဆန်းနေရပေါ့။နောက်တော့ကျမတို့ဆက်ပြီးစော့နေကြတယ်မကြပါဘူး။အဲ့ဒီလူကြီးနဲ့ဦးလေးဖိုးကွန်းနဲ့ရွာပြင်ကိုထွက်လာကြတယ်။ကျမလည်းဝမ်းတန်အားရနဲ့အမကြီးတို့လက်တို့လိုက်ပြီးတော့လက်ညှိုးထိုးပြလိုက်တယ်။ဒါပေမဲ့ကျမလက်ညှိုးထိုးလိုက်တော့အဲ့ဒီလူကြီးရောဦးလေးဖိုးကွန်းမှာပျောက်ကျဲမနာပျောက်သွားတယ်။ဘာလို့ငယ်မရဲ့ကျမဘာမှပြန်မပြောနိုင်တော့ဘူးကျမစိတ်တွေခြောက်ခြားလာခဲ့တယ်ဦးလေးဖိုးကွန်းကိုကျမသိချာသိရပါ့သူကကျမတို့နဲ့ဆွေမျိုးမကင်းတော့တယ်ရူးမာတဲ့အလုပ်သွားလုပ်ရင်ငှက်ဖျားမိလာလို့ငှက်ဖျားတက်ချိန်ဆိုစောင့်ကြီးခြုံပြီးနေရတတ်တယ်လေအခုလည်းသူတို့နှစ်ယောက်ကိုတစ်ချက်ရေခနေတွေ့လိုက်ရပြီးပျောက်သွားတယ်ဆိုတော့တခုခုဆိုတာကျမသိလိုက်ပြီကျမလည်းတွေကိုလက်ထဲကပစ်ချပြီးတော့အိမ်ကိုတချိုးလေးပြန်လှည့်ပြေးခဲ့တယ်အမကြီးတို့ကနောက်ကအော်ခေါ်ပေးမယ်ကျမလည်းမကြည့်တော့ဘူးအိမ်ကိုရောက်တော့အင်းရှင်းမှာထိုင်ရင်နှိပြနေတဲ့အဖေစီကိုပြေးပြီးအဖေကိုပြေးဖက်လိုက်တယ်။ဟာဒီကောင်မလေးဘာဖြစ်လာပြန်တာလဲ။တကူလုံးနဲ့ရေးရီစုံနေလို့ပါလား။ကျမအယမ်းကြောင်နေတယ်။အဲ့ဒီလူကြီးကတည့်ရဲလို့ကျမထင်လိုက်တယ်။မိုးရီဆိုလို့မဟုတ်ပဲနဲ့ကျမတကူလုံးတုံ့ရင်နေတယ်။တိတ်မကြခင်မှာပဲရွာထဲကလူတွေရုံးစုရုံးစုဖြစ်နေကြတယ်။မိုးတွေကလည်းတင်းလာပြီးမိုးချင်းတန်တွေကလည်းစုညံ့နေရပဲ။အမျိုးတစ်ယောက်ကအိမ်ထဲကိုပြေးဝင်လာတယ်။မြင့်ဆွေရေဥဖိုးကုန်းဆုံးသွားပြီတဲ့ဟာ။ဘာကြီးဖြစ်သူလားပြောတော့ဖေကအံ့ဩနေသေးတယ်။ဘလို့ဖြစ်ရလဲဗျာ။မနက်ကအထီအောင်ကျုံနဲ့စကားပြောနေသေးရ။အေးကွာငှက်ဖျားဖို့ခေါင်းနဲ့ဝင်နေလို့တော့ထင်တာပဲ။အဖေတို့ကစကားတွေဆက်ပြောနေကြပါပဲ။ကျမကတော့ဘာကောင်မှသတိမထားနိုင်တော့ဘူး။ဒါဆိုရင်ခုနကတွေ့ခဲ့တဲ့လူကြီးက
မမေတို့ပြောတဲ့တိမင်းကြီးများဖြစ်နေမလားဒါဆိုရင်ဦးလေးဖိုးကွင်းအသက်ကိုလာနှုတ်ယူသွားခဲ့ရလားကျမတို့ရင်းနဲ့တကူလုံးပူချက်လာခဲ့တယ်အရင်ညပဲကျမဖျားတယ်ကျမအိမ်မက်တွေထဲမှာအဲ့ဒီလူကြီးရဲ့ကြောက်စရာအပြုံးကြီးကိုပြန်မြင်နေမိတယ်ညို့တွေမိုးရဲရေတွေမဆော့ပါနဲ့လို့အတန်တန်မှားထားလျက်သားနေအေးအဖွားကတော့ကျမဘေးနားမှာထိုင်ပြီးကျမကိုစူးနေတယ်အဲ့ဒါကတော့ကျမပထမဆုံးတွေ့ဆုံမှုလေးပေါ့ရှင်ဒုတိယတစ်ခါတော့ကျမအိမ်အောင်ကြကားစားပေါ့ကျမအမျိုးသားအစိုးရဝန်ထမ်းနေဒါနဲ့သူတာဝန်ကျတဲ့ပြည်မျိုးမှာကျမလိုက်နေတယ်။ညကစားဆိုတော့သားသမီးလည်းမရှိတော့အဆင်ပြေသေးတယ်။အစိုးရလိုင်းငန်းကတန်လျာကလေးစောက်ထားပြီးတော့အခန်းရှိခန်းလောက်ရှိတယ်။အဲ့ဒါလို့တန်လျာကလေး၄-၅ခုဝင်းထဲမှာစောက်ထားကြတာပေါ့။တန်လျာကလေးရဲ့အရှိမှာတော့အုတ်ကံနဲ့ရေတုံငင်ထားတယ်။ကျမတို့ရေသုံးကျင်နေဆိုရင်အဲ့ဒီအုတ်ကံမှာပဲသုံးကြရတာပေါ့။အဲ့ဒီတော့ကလူရသေးကြီးပြည်မျိုးကမြမပြည်အလဲပိုင်းမှာရှိရဆိုတော့ရာသီဥတုကတော့တော်တော်လေးကိုပူတယ်။လူဆိုတော့ကျမတို့ရဲ့ညနေမှာရေချိုးပြီးအိတ်ကြတယ်။အရင်ည9နာရီလောက်ရှိမှာကျမနဲ့ကျမခင်မအမျိုးသားအုတ်ကံမှာရေထွက်ချိုးကြတယ်။အဲ့ဒီအချိန်ဆိုရင်လူလည်းရှင်းသွားပြီ။ကျမကလည်းအရင်ချိုးပြီးတော့ယောက်ျားချွတ်တဲ့အဝတ်တွေကိုတစ်ခါလေးရှုံနေလိုက်တယ်။အဲ့ဒီအချိန်မှာကျမတို့အစိုးရဝင်းရဲ့ဝင်းပေါက်ကနေပြီးလူကြီးတယောက်ငိုင်းဆိုင်ငိုင်းဆိုင်နဲ့လမ်းလျှောက်လာတာကိုမြင်လိုက်ရပါတယ်။အဲ့ဒီခက်ကတင်မောမီသေးလို့ခေါ်ကြတဲ့60ဝက်မီလုံးကြီးကိုဝင်းတကားအဝင်နဲ့တန်လျာထိတ်တွေမှာထုံးထားမှုအလင်းရောင်ကလည်းကောင်းကောင်းရနေပါတယ်။ကျမလည်းအဲ့ဒီလူကြီးကိုကြည့်ရင်သွေးပြက်လာခဲ့တယ်။ဘာလို့လဲဆိုတော့ကျမငငယ်ကတွေ့ခဲ့ရတဲ့လူကြီးဖြစ်နေလို့ပဲ။အဲ့ဒီလူကြီးကဝင်းထဲဝင်လာပြီးကျမကိုလှမ်းကြည့်နေတယ်။ကျမလည်းကြောက်လိုက်တာပြောမနေပါနဲ့တော့ရှင်။အဲ့ဒီလူကြီးရဲ့မျက်တွေးနဲ့မျက်လုံးအကြည့်တွေကိုကျမအယမ်းကြောက်တယ်။နောက်တော့အဲ့ဒီလူကြီးကကျမကိုပြုံးပြတယ်။မလားနဲ့မလားနဲ့ထွက်သွား။ကျမအော်ဟင်းလိုက်တော့မလန့်မကန့်မှရေချိုးနေကျမရဲ့အမျိုးသားလန့်သွားတယ်။ဆွေဘာဖြစ်တာလဲဘာတွေ့လိုက်လို့လဲ။ဟိုမှာဝတ်စုံနဲ့လူကြီးတယောက်ကျမလက်ညှိုးထိုးလိုက်တဲ့နေရာကိုကျမအမျိုးသားသေချာကြည့်နေဘာမှမရှိပါကွယ်ကျမလည်းကြောက်ကြောက်နဲ့အမျိုးသားဆွဲဖက်လိုက်တယ်သူ့ရင်ဘတ်ထဲမှာတော့ပုံးနေလိုက်ပြီးချိုင်းချားကနေမဝင့်မရင်းနဲ့ကြည့်လိုက်တော့အဲ့ဒီလူကြီးမရှိတော့ဘူးကျမအရန်ကြောက်ပြီးတော့တုံ့ရင်နေတယ်နောက်တော့အိမ်ငန်းလေးကိုအမျိုးသားနဲ့အထူးထူပြောင်းဝင်လာခဲ့တယ်ကျမအရင်ညကအိတ်မပြောဘူးဒီလူကြီးလာတာတခုခုပဲလို့စိတ်ထဲမှာတွေးနေမိတယ်ဒါပေမဲ့အဲ့ဒီအချိန်ထိလိုင်းကန်းထဲမှာအတိအပြောက်တဲ့င်ဘာမှမကြားရသေးဘူးမနေ့3နာရီလောက်မှတော့အော်တန်နေငူတန်တွေကြားလို့ကျမလက်နှိုးသွားတယ်အမျိုးသားကအိမ်ရှိရောက်နေရမှုအိမ်ရှိကိုလိုက်ထွက်ခဲ့တယ်။လိုင်းကန်းလေးကလူတွေကယုံစုယုံစုဖြစ်နေပြန်ပြီ။ဆိုရင်ကိုလာမောင်ကြီးဆုံးသွားလို့တဲ့။အဲဒီစကားကိုကြားလိုက်တော့ကျမစိတ်ထဲအလွန်ထိတ်လန့်သွားခဲ့တယ်။ဘယ်လိုဆုံးတာလဲ။ညကအိယာဝင်တော့အကောင်းမဲ့တဲ့။အခုသူမိမကတရေနှိုးရေထားတောင်းရင်ခေါ်ကြည့်တော့နှိုးမရတော့ပဲအသက်လည်းမရှိတော့ဘူးတဲ့။ဆရာဝန်ကိုသွားပင်ထားတယ်။သူရောက်လာရင်တော့ဘာကြောင့်တရတာလဲဆိုတာသိရမှာပဲ။ယောက်ျားပြောတဲ့စကားတွေကိုကျမနားဝင်တော့ဒါနဲ့ဆိုရင်ကျမဘဝမှာနှစ်ကြိမ်တိုင်တိုင်ရှိခဲ့ပြီ။ထိုလူကြီးနဲ့တွေ့တဲ့ခါတိုင်းလူတယောက်မဟုတ်တယောက်တည်ဆုံးနေတာမို့ကျမတုံ့လုံးနေမိတာစမ်းသလားရှင်အဲဒီနောက်ပိုင်းတော့ကျမဖျားတရားပို့ပြီးတော့လှုပ်ဖြစ်တယ်ဒါပေမဲ့အဲ့ဒီလူကြီးရဲ့ကြောက်စရာအပြုံးကြီးကိုတော့ကျမအမြင်အမှတ်ရနေမိပါတယ်နောက်ဆုံးတစ်ခေါက်ကတော့တိတ်မကြသေးခင်တစ်နှစ်လောက်ကဖြစ်သွားခဲ့တာပါကျမလည်းသားနှစ်ယောက်အမေဖြစ်နေပြီသားကြီးတော်18နှစ်သားငယ်က16နှစ်ပေါ့ကျမတို့လည်းရန်ကုန်ပြောင်းနေကြပြီလှိုင်းမှာတိုက်ခန်းဝင်နေတယ်ကျမတို့တိုက်က6လရှိပြီးတော့ကျမတို့ကလေးလော်မနေရပေါ့အမေအပြင်းသောမယ်ဆိုရင်မက်စတာအောင်တော့ဖေးရှိလဲအုပ်သွားစပင်းနူလဲအုပ်သွားလက်အိတ်လဲတိချာတက်နော်တားငယ်ကတိချာတတိပေးတယ်သူ့အမေကိုစိတ်ပူတာ哦အဲ့ဒီအချိန်တုန်းကလည်းကိုဗစ်ဒုတိယလှိုင်းအပြီးတတိယလှိုင်းအစဖြစ်နေတဲ့အချိန်ကိုဈေးကလည်းမဝယ်မဖြစ်မို့ကျမလည်းဆွဲချင်းကလေးဆွဲပြီးတော့တိုက်ခန်းလေးကနေထွက်လာခဲ့တာပေါ့ပုံမှန်ဆိုရင်တားကြီးဖြစ်ဖြစ်တားငယ်ဖြစ်ဖြစ်ဈေးကိုအတူလိုက်လိမ့်ရှိပေမဲ့အခုတော့ကျမသူတို့ကိုမခေါ်တော့ပဲတယောက်တည်းဆင်းလာခဲ့တယ်တိုက်ခန်းလေကချင်းချင်းကလေးတိုင်ဆင်းလာရင်နဲ့ဒုတိယလောက်ရောက်တော့အောက်ကနေလူကြီးတယောက်တက်လာပြန်ရောဘာသူဖြစ်ရမလဲရှင်ကျမတစ်ချိန်ကတွေ့ခဲ့ဘူးတဲ့လူကြီးပဲပေါ့နှစ်တွေပြောင်းသွားပြီးတော့ကျမတော်မှအသက်တွေကြီးသွားတယ်အဲ့ဒီလူကြီးကကျမငငယ်ကတွေ့ခဲ့တဲ့ရုပ်အတိုင်းပဲဘာမှမပြောင်းလဲဘူးသူကအောက်ကတက်လာပြီးလေကားခွင်လေးရောက်တော့ကျမကိုမော့ကြည့်တယ်ကျမကလည်းအပေါ်ကအစင်းဆိုတော့သူနဲ့ညနေချင်းဆိုင်ဆုံးကြပါရောသူမျက်နှာကြီးကအရင်လိုပဲအရန်ကြောက်ဖို့ကောင်းနေတယ်သူကကျမကိုတိတိကျကျကြည့်ပြီးတော့ပြုံးပြလိုက်သေးတယ်။သူ့အပြုံးကိုမြင်လိုက်တော့ကျမတကူလုံးတဆက်ဆက်တုံ့ရင်လာတယ်။သူကလေကားပေါ်ဆက်တက်လာတာမို့ကျမလည်းလေကားကိုနောက်ပြန်တက်ပြီးလေကားခွင်ကလေးမှာနေရနဲ့တသားနဲ့ပြန်ကတ်နေလိုက်တယ်။သူကတော့ဆက်ပြီးတက်လာပြီးကျမနားရောက်လာတယ်။သူနားရောက်လာတော့အုတ်ကလေးဆန်စရာအနံ့ကြီးတစ်ခုရတယ်။ဘလို့အနံ့မန်းတော့မပြောပြတတ်ပါဘူး။ညှိစိုးစိုးချင်းဆောက်ဆုံနဲ့တထော်ဆိုးတဲ့အနံ့ကြီးပါ။နောက်တော့ကျမနားကနေဖြတ်ပြီးအပေါ်တက်ကိုဆက်တက်သွားတယ်။ကျမဒူးတွေမခိုင်းတော့ဘူး။တကူလုံးနဲ့တုံရင်နေရာကြောင့်ဈေးသွားဖို့စိတ်မကူးတော့ပဲအပေါ်ကိုပြန်တက်လာခဲ့တယ်။ကျမဒူးတွေထိမ့်မရတာကြောင့်လေကားလက်တန်းကိုတေးချခိုင်းပြီး
လေကားတစ်ထည့်ချင်းစီကိုအတော်လေးကိုတက်ယူနေရတယ်။တားငယ်ကအင်တကားဖွင့်ပြလိုက်တာနဲ့ကျမအိမ်ထဲပြေးဝင်လိုက်တယ်။ထိတိပြပြဖြစ်နေကျမကိုကြည့်ပြီးတားငယ်ကအံ့ဩနေတယ်။အမေဘာဖြစ်လာလဲ။ဘာမှဖြစ်ပါဘူးငါသား။အမေကိုစိတ်မပူနဲ့နော်။အဲ့ဒါလို့ပြောပြီးကျမလည်းအိတ်ခမ်းလေးကိုဝင်ပြီးလှဲမောင်းနေလိုက်တယ်။ဒီကောင်ကြီးနဲ့တွေ့ပြီဆိုတော့တခခုတော့ထူးတော်မယ်ထင်တယ်။ဘသူမှဘာမှဖြစ်ပါစေနဲ့တတော်ဝါရီဘေးကင်းကြပါစေ။ခဏကြာတော့တားငယ်ကအခန်းတစ်ခါကိုလာခောက်တယ်။အမေရေ၆လောက်ကအနိဒာဆုံးသွားပြီတဲ့အဲ့ဒီအတန်ကိုကြားလိုက်ရတော့ကျမရှင်တွေအရန်တုံသွားတယ်ကျမဆုတောင်းမပြည့်ခဲ့ဘူးပေါ့ဒါနဲ့ပဲအခန်းလေးကနေတားငယ်ကိုပြန်အော်မေးလိုက်တယ်တေချာလို့လားတားရဲ့အခုပဲ Facebook ပေါ်တက်လာတာအမေရဲ့သူသမီးတင်ထားတာကိုဗစ်နဲ့ထင်တယ်အောက်ဆီဂျင်ပြတ်ပြီးဆုံးသွားပုံရတယ်အနိဒာဆိုတာကကျမတို့တိုင်အပေါ်ဆုံးလာမှနေတဲ့မိမကြီးတယောက်ပေါ့သူ့တက်ကကျမထက်တော့၄-၅နှစ်ပိုကြီးမဲ့ပုံပဲတေမင်းကြီးကသူ့တက်ခေါ်တာဖြစ်မှာပေါ့လေကျမတို့ဖြစ်တိတ်ပြီးမအံ့ဩတော့ပါဘူးအဲ့ဒီအချိန်ကတော့နောက်ဆုံးတွေ့ရတဲ့အချိန်ပဲပေါ့သူ့ကိုကျမဘဝမှာမြင်မြင်နေရပြီမြင်တဲ့အချိန်ကလည်းမကောင်းတဲ့သိဆုံးခြင်းတွေဖြစ်နေတတ်ခဲ့တာကိုကျမသတိထားမိတယ်။တင်မင်းရှိတယ်မရှိဘူးဆိုတာကျမတို့ဘာသာငင်းခုန်နေကြစေဆိုပေမဲ့ကျမကတော့အဲ့ဒီလူကြီးကို၃ချိန်၃ခါတိတိမြင်ဘူးနေတယ်။ဆရာတော်တပားကိုရှောက်တော့တင်မင်းမဟုတ်ရင်တော့မှမရဏသိဆုံးခြင်းအငွေ့သက်တွေကိုခံစားနေမိတာဖြစ်နိုင်တယ်လို့ပြောထားတယ်။ဒါတွေကိုကျမလိုက်တွေးဖို့ညံမမိသေးပါဘူးရှင်။ဒါပေမဲ့တေချာတာတစ်ခုကတော့ကျမအဲ့ဒီလူကြီးနဲ့တေချာဆုံးဖို့ပြီးသူ့အသေးချာမှတ်မိနေရပါပဲ။သူကလည်းကျမကိုမှတ်မိမယ်ထင်ပါရဲ့။သူပြုံးနေအဲ့ဒီအပြုံးကြီးတော့ကျမအခုချိန်ပြည့်မြင်ရောင်ရင်ကြောချမ်းနေသေးပါပဲ။နောက်ထပ်လည်းဆက်မြင်ရအောင်မလားတော့မသိတော့ဘူး။တေချာတာကတော့ကျမတစ်ချိန်တော့ကျင်းတည်ပေါင်းသူ့နဲ့ပြန်ဆုံဖြစ်မယ်ထင်တယ်။ကျမဘဝရဲ့နောက်ဆုံးချိန်ကိုရောက်တဲ့အခါကျမကိုလာခေါ်သွားမဲ့သူကသူ့ပဲဖြစ်နေမလားတော့မသိပါဘူး။ကျမကိုချစ်တော့ထိုးနှုတ်ဖြစ်ရမှန်ဇလန်းလေးပါ။ကျမနာမည်ကခိုင်ရွှေပါပါ။လူအများကတော့မရွှေပါလို့ခေါ်တတ်ကြတယ်။ဒီဖြစ်ပျက်ကကျမဘဝမှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်ကလေးတစ်ခုပါ2011ခုနှစ်တုန်းကကျမအိမ်နောက်ကျရာအမျိုးသားနောက်ကိုလိုက်ခဲ့ရင်ကချင်ပြည်နယ်မှာရှိတဲ့မဟာဗျူဟာလမ်းမကြီးကိုဖော်ဆောင်တဲ့လုပ်ငန်းတစ်ခုကိုလိုက်ခဲ့ရှာပါတယ်အဲ့ဒီအချိန်မှာကျမအိမ်နောက်ကျကစားပဲရှိပါသေးတယ်အဲ့ဒီနေရာကတောင်နှင်းကြီးတွေထပ်ထပ်ရှိနေတဲ့နေရာပါစစ်တပ်တွေနဲ့တပ်စခန်းတွေကိုတောင်ပေါ်မှာအခြေစိုက်ပြီးတော့တည်ထားပါတယ်ပြီးတော့တခြားစားလုပ်ရေးဌာနဆက်သွယ်ရေးဌာနရဲစခန်းနဲ့အခြားဆိုးရကျောင်းအဖွဲ့အစည်းတွေလည်းတော်တော်များများအခြေစိုက်ကြပါရစေ။မဟာဗျူဟာလမ်းမကြီးကိုဖောက်လို့ရင်တခြားအဆောင်တွေဖြစ်တဲ့ဆက်သွယ်ရေးစခန်းတာဝါတိုင်းတွေအစိုးရရုံးတွေတည်ဆောက်နေတဲ့ကာလပေါ်ရှင်ကျမယောက်ျားကမြန်မာဆက်သွယ်ရေးလုပ်ငန်းကဝန်ထမ်းဖြစ်လေတော့ကျမတို့လည်းဆက်သွယ်ရေးဝန်ထမ်းတွေအတွက်ယာယီစောက်ပေးထားတဲ့လိုင်းကန်တန်းလျားတွေမှာနေထိုင်ရတယ်။ရှီတန်းစခန်းဆိုတော့တန်းလျားကိုတသားလေးတွေနဲ့ဖြစ်တယ်လို့စောက်ထားကြတာပါ။အခန်းလေးတွေကလည်းချင်းချင်းကလေးတွေပါ။ဒါပေမဲ့ကျမယောက်ျားနဲ့ကျမရဲ့အတူနေရတဲ့ချိန်ကရှားပါပါတယ်။တာမော်ကနေဆက်သွယ်ရေးတာဝါတိုင်းတက်ဆင်တဲ့လုပ်ငန်းတွေမှာယောက်ျားကတာဝန်ကျတာဆိုတော့သူကတာမော်မှာပဲအနေများပါတယ်။အစိုးရဝန်ထမ်းတန်းလျားတွေကတော့တောင်ချီမှာရှိတာပါ။တောင်ချီကကြီးကြီးဆိုတော့တာမော်တောင်အောင်ဆင်းရတာမလွယ်ဘူး။ဒါကြောင့်ကျမယောက်ျားနဲ့သူ့ရဲ့လုပ်ဖော်ကင်ဘက်တွေတာမော်မှာတပတ်ဆယ်ရက်ကြာအလုပ်လုပ်ပြီးတော့တရက်နှစ်ရက်မှပြန်လာနားပါတယ်။ပြီးတော့တာမော်ပြန်တက်လာခဲ့ကြတယ်။ကျမကလည်းလူတစ်မျိုးရှင်ယောက်ျားရပါမယ်။ယောက်ျားလုံစာကင်စာကိုထိုင်မစားချင်ဘူး။ကျမခံယူထားတာကယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ကိုပိုင်ဝင်ဝင်ရှိရမယ်ကိုစွမ်းစားနဲ့ငွေရှာရမယ်လို့တွေးမိတယ်။ဒါနဲ့ယောက်ျားမရှိရခိုင်ဝင်ငွေရတဲ့နေလန်းတွေကိုကြံမာတော့တယ်။အဲ့ဒီလိုင်းကန်းထဲမှာနေရင်တငယ်ချင်းတယောက်နဲ့ခင်မင်သွားမိတယ်။သူ့နာမည်ကတော့ဤသူစားလို့ခေါ်တယ်။ဒါပေမဲ့နာမည်ပြောင်းကတော့ဤပုံလို့ခေါ်ကြတယ်။လူကတော့ထောင်ထောင်ပေါင်းပေါင်းအသားဖြူဖြူဝဝဖိုက်ဖိုက်နဲ့သူ့ယောက်ျားကလည်းကျမယောက်ျားလိုပဲတောင်ပေါ်မှာတာဝန်ကျနေရဆိုတော့သူ့နဲ့ကျမနဲ့တွဲမိပါတယ်။တောင်ကြီးတွေတောကြီးတွေကိုရှင်းပြီးတော့စားလို့ရေလုပ်ငန်းတွေလုပ်တာဆိုတော့အဲ့ဒီမှာတစ်တွေလည်းတော်တော်ထွက်တယ်။တောင်မောနေထွက်တဲ့တစ်တွေကိုကျမတို့တငယ်ချင်းနှစ်ယောက်ကဝဲလက်တွေနဲ့စက်ပေးရပါတယ်။အလွယ်ခေါ်ရရင်တော့တစ်ကောင်ကူတယ်လို့ခေါ်မှာပါ။အဲ့ဒါလို့စက်ပေးလို့တစ်တွေပို့ရတဲ့အခါကျမတငယ်ချင်းတွေတော်တော်ကြံတယ်။တစ်တစ်ခါပို့ပြီးရင်လက်ထဲငွေလုပ်ငန်းတွေရတယ်။ကျမယောက်ျားလစားတဲ့အစားပေါင်းများစွာပို့ပါတယ်။ဒါပေမဲ့တစ်ပို့တာကအများနဲ့ပို့လို့မရဘူး။လန်ကြီးအခြေအနေတစ်ရတဲ့ချင်းတွေပေါ်မူတည်တာမို့လို့၃-၄လောက်ကြာတော့မှတစ်ခါတစ်ခါပို့ရတယ်။တစ်ပုတ်ပြီးကျန်တဲ့အချိန်ဆိုရင်ကြောက်သွင်းတဲ့လုပ်ငန်းလေးလုပ်ပါသေးတယ်။ကြောက်သွင်းတဲ့လုပ်ငန်းကတစ်ပုတ်တဲ့လုပ်ငန်းလားဝင်ငွေမကောင်းမိမယ်။သူကနေ့စဉ်လဲပတ်နေရတာဖြစ်လို့တော်တော်ဆင်ပြေတယ်။လမ်းလုပ်ငန်းတွေအများကြီးရှိတဲ့အတွက်တောင်ကြီးတွေကနေကြောက်ခွဲဆက်တွေကခွဲတဲ့ကြောက်တွေကိုလုပ်ငန်းနဲ့ထိရအောင်သွင်းပေးရတာပါ။ကြောက်ရော့တစ်ရော့နားတဲ့အခါကျတော့ကျမတို့တငယ်ချင်းနှစ်ယောက်ဖေးလိုက်ရိုက်ပါတယ်။အစိုးရဝန်ထမ်းတွေပွဲစားတဲ့ဈေးတယ်တွေရှိပြီးတော့လူဆောင်တဲ့အရက်မှုဖေးဝိုင်းတွေလည်းရှိပါတယ်။ကျမတို့ကငွေတော်တော်တန်တန်ကိုင်းနိုင်တာမို့လို့အရက်ကအောက်ဝိုင်းလို့ခေါ်တဲ့ကြီးနေတဲ့ဝိုင်းတွေကိုလိုက်မရိုက်ပါဘူး။အရာရှိတွေနဲ့ကုန်တွေရိုက်တတ်တဲ့ကြီးများတဲ့ဝိုင်းတွေ၊ချင်းဝိုင်းတွေပဲလိုက်ရိုက်ပါတယ်။
နိုင်တဲ့အခါနိုင်တယ်လို့ရှုံးတဲ့အခါလည်းတော်တော်လေးရှုံးတယ်။ဒါပေမဲ့ကြောင်းလုပ်ငန်းရေးတခါတခါတက်ပေါ်လာရကငွေကအလုံးလိုက်ပြန်ရတာမလို့ကျမတို့ကတော့တိတ်ပြီးတန်မှုမထားပါဘူး။အမရွှေဝါ၆ခန်းတွဲဘက်မှာညနေချင်းဝိုင်းရှိရတဲ့တရက်တော့ဤပုံကကျမကိုလာပြောတယ်။ချင်းဝိုင်းကောင်းရင်ပတ်စံများများရတာမလို့ကျမလေးရေမှုချိုးပြီးတေချာဖြီးလင်းပြင်ဆင်ပါတယ်။ပြီးတော့ပတ်စံအစ်တဲ့ပတ်စံ၃သိန်းထည့်ပြီးညနေစောင်းနာနဲ့၆ခန်းတွဲဘက်ကိုကူးခဲ့ကြပါတယ်။၆ခန်းတွဲဆိုတာကအရာရှိတွေနေတဲ့အုံနဲ့စောက်ထားတဲ့အိမ်မှာအရာရှိတွေလစာထုတ်ရဆိုရင်အခုလောဝိုင်းကောင်းတက်တယ်။ဝိုင်းပြနေတဲ့ချိန်တွေကတော့အများအားဖြင့်ညနေပိုင်းတွေဖြစ်နေပါတယ်။ဝိုင်းကောင်းပြီလူစီရင်တော့ညလုံးပေါက်ဖိရိုက်ကြပါတယ်။၆ခန်းတွဲမှာဖိရိုက်တော့ကတ်မကောင်းည9နာရီလောက်မှပဲတသိန်းခွဲလောက်ကုန်သွားပါပြီ။အဲ့ဒီခက်ကတသိန်းခွဲဆိုတာအတော်တန်မှုရှိတယ်။အစိုးရဝန်ထမ်းတော်တက်လာတသိန်းခွဲမရကြသေးဘူး။ကျမရှုံးတယ်လို့ဤပုံလည်းရှုံးပါတယ်။ကျမတို့နှစ်ယောက်စင်းညံ့နဲ့ဖဲဆက်မရိုက်တော့ပဲပြန်တော့မယ်ဆက်ဆဲမှာ၆ခန်းတွဲဘက်ကိုလူတွေပြေးလာပါတယ်ကားမောက်တယ်ကားမောက်တယ်ဟိ၆ခန်းတွဲကလူတွေလည်းပြေးစင်ပြီးကားမောက်တဲ့နေရာသွားကြည့်ကြတယ်ကျမလည်းအိမ်ပြန်မှုလုပ်နေလမ်းရောက်တော့ဤပုံကကျမကိုလက်တို့တယ်အမရွှေဝါကားမောက်တယ်သွားကြည့်ရအောင်ဟာသူ့ဘာသာကားမောက်တာငါတို့နဲ့ဘာဆိုင်လို့လဲလိုက်ခဲ့စမ်းမှာအမရွှေဝါရာဒီတခါကားမောက်ရင်ခွင်းတစ်ခုစဉ်းစားမိလို့ပါဤပုံကခွင်းဖန်တာအတော်တော်တယ်ဒီတခါလဲကားမောက်တာအသုံးချပြီးငွေရဖို့ဘလို့ကွင်းဖမ်းမလဲဆိုတာမသိတာကြောင့်ကျမလည်းအနောက်ကနေလိုက်သွားခဲ့ပါတယ်။ကျမတို့နေရတဲ့တောင်ကနေဟိုအောက်ဘက်ကိုဆင်းတဲ့လမ်းတစ်ခုကအတော်ကျန်းပါတယ်။ဖောင်းလက်စာလမ်းဆိုတော့မြေသားလမ်းကြီးပါ။အဲဒီလမ်းကြီးရဲ့လမ်းကွက်တစ်ခုမှာကားက၆ထဲကိုကျသွားတာပါ။လူတွေကလည်းကားသမားတွေကိုကဲမယ်ဆိုပြီး၆ထဲဆင်းကြည့်တာနဲ့ကျမတို့လည်း၆ထဲဆင်းခဲ့ပါတော့တယ်။ကားကတော့ကြောက်သေးတဲ့ကားအသေးလေးပါ။ဥကောင်းနဲ့ဇောက်ထိုးကြီးကျထားလို့ကားကောင်းပိုင်းကပြားချက်ပြီးကျင်းမနေပါတယ်။သွေးတွေကလည်းကားအောက်ကိုစီးကျနေရကြောင်းကျမလေးဆက်ကြည့်ရင်လည်းအန်ဂျင်တလုံးလုံးကြီးဖြစ်လာတယ်။သွားပြီဟဲ့နှစ်ယောက်စလုံးပွဲချင်းပြီပဲ။အလောင်းတွေကညက်နေရဘလို့ဆွဲထုတ်ရပါမလဲ။ကဲကြတဲ့သူတွေကတယောက်တစ်ခုနဲ့ပြောဆိုနေကြတယ်။အဲ့ဒီချိန်မှာပဲဥပုံကကျမလက်ကိုတို့ပြီးတော့အမရွှေဝါခုနကတေးသွားတဲ့သူနှစ်ယောက်ရဲ့နာမည်တွေခေါ်ပြီးတော့သူတို့ကိုခေါ်လာခဲ့စမ်းပါ။ဟဲ့သူတို့ကိုခေါ်ပြီးဘာလုပ်ရမှာလဲ။အဲ့ဒါလို့တေးပြီးသားလူကိုခေါ်ပြီးရရင်ဖိနိုင်တဲ့အမရွှေဝါရဲ့ဟာနိဟံကဖြစ်ပါမလား။ဘာလဲအမရွှေဝါကကြောက်လို့လား။ကျမကငငယ်ကလေးကတရေတွေဘာတွေကိုမကြောက်တတ်ပါဘူးအပြူပေါအရွယ်ကလေးကအင်းထဲမှာတရေ6လပါတယ်ဆိုတဲ့နေရာတွေကိုလိုက်ပတ်ပြီးငါးဖန်းလာခဲ့တဲ့သူပါတရေတွေလည်းတွေ့ဘူးပဲမဲ့သူ့လို့သူ့လို့ကိုလို့ကိုလို့တာပဲဆိုပြီးဒီတိုင်းမသိလိုက်မသိပါတာနေခဲ့တာမျိုးပါမကြောက်ပါဘူးဤပုံရဲ့ဒါပေမဲ့ငါတို့ခေါ်တိုင်းလိုက်ပါမလားဒါတော့စမ်းကြည့်ရတာပေါ့ဟိုတခါတုန်းကလိုအရရောင်းနေဘာတွေကပြောဘူးတယ်သူတို့ငငယ်တုန်းကယထားကျိတ်ပြီးတည်သွားခဲ့တဲ့ကောင်လေးကိုတက်ခက်နဲ့ရိုက်ပြီးခေါ်ဘူးတဲ့ပြီးတော့ဖျက်ရိုက်တဲ့အခါမှာကုညီခိုင်းတာတအားနိုင်တာပဲတဲ့အခုလဲစမ်းကြည့်ရအောင်မရွှေပါရာအေးပါဘယ်လိုလုပ်ရမလဲဤပုံကအနားကတက်ခက်ကလေးတစ်ခက်ကိုချိုးယူလိုက်တယ်ပြီးတော့ကျမောက်ထိုးပေးတယ်တည်သွားတဲ့သူကကားဆရာကုညိုကြီးနဲ့ကုဖိုးလုံးပဲကုညိုကြီးကကြောက်ကားမောင်းနေဖိုးလုံးကတော့စပယ်ယာလိုက်လုပ်တယ်အခုလဲဖိုးလုံးကကားမောင်းရင်ကားကကြောက်ထဲကိုကျတော့တာပဲအမရွှေပါရဲ့ဒီတော့ကုညိုကြီးနဲ့ဖိုးလုံးရဲ့နာမည်ကိုခေါ်ပြီးတက်ခက်ကလေးနဲ့ရိုက်ပြီးတော့ခေါ်လာခဲ့ကျမလည်းဤပုံပေးတဲ့တက်ခက်ကလေးကိုကရင်ကြောက်တဲ့ကားနာကိုမတိမတားလေးကတ်ခဲ့တယ်။ကားနာမှာလည်းယောက်ျားသားတွေကအလုံးရှုံနေရပေါ့။ကားတွေကအလောင်းတွေကိုထုတ်ဖို့လုပ်နေကြတဲ့အချိန်မှာကျမလည်းမရောက်မလင်းနဲ့ကားနာကိုကတ်သွားပြီးတော့ကိုညိုကြီးနဲ့ကိုဖုံးလုံးဒီမှာမနေနဲ့ကျမအနောက်ကိုလိုက်ခင်တော့အဲ့ဒါလိုပြောရင်တက်ခက်ကလေးကို၃လေးချက်လောက်ရိုက်ထည့်လိုက်ပါတယ်။ပြီးတော့တက်ခက်ကလေးကိုပြန်ယူလာပါတယ်။ဤပုတ်ကကျမကိုကြည့်ရင်နဲ့အမရွှေဝါပါရောပါလာတလား။မသိဘူးလေ။ငါလည်းရိုက်ဆိုလို့ရိုက်လိုက်တာပဲ။ဒါဆိုရင်စမ်းကြည့်ရအောင်ဘလို့စမ်းမလဲဤပုတ်ကတက်ခက်ကလေးနောက်ကပ်လိုက်ပြီးတော့ကိုညိုကြီးနဲ့ကိုဖိုးလုံးဒီတက်ခက်ထဲမှာပါလာတယ်ဆိုရင်ကျမတို့ကိုတိတအောင်ပြပါအဲ့ဒါလို့ပြောလိုက်တော့တက်ခက်ကလေးကလှုပ်လာတယ်ပြီးတော့ကိုင်းရံကလည်းလေးလာတယ်အရွက်၃ရွက်လောက်ပဲပါတယ်တက်ခက်တစ်ခုကဘလောက်မှမလေးပေမဲ့အခုတော့နှင်းစီပန်း၃လေးပွင့်လောက်အထိလေးလာတယ်ကျမလည်းခေါင်းနှစ်ပတ်နေထောင်သွားတယ်ဟဲ့တက်ခက်ကလေးတယ်ဟာလေးလာတယ်ဟာကျမအလန့်တကြားအော်လိုက်တော့ဤပုတ်ကကျမလက်ကိုသာဆွဲတယ်အမရွှေဝါကလည်းတူတူတတလှုပ်ဆမ်းမှာတော်ကြဟိုလူတွေကြားလို့ကျမတို့ပြဿနာတက်နေအောင်ပဲပါလာပြီဆိုတော့လိုင်းကန်ပြန်ရအောင်ကျမလည်းအဲ့ဒီတက်ခက်ကလေးကိုလက်ကနေကရင်လိုင်းကန်ကိုပြန်လာခဲ့ပါတယ်လိုင်းကန်နဲ့ရောက်တော့သူတို့ကိုဘယ်မှာထားမလဲမသိဘူးဖြစ်ချင်တော့ကျမတို့နေတဲ့အခန်းရဲ့အနောက်ဘက်မှာမလကပင်လေးတစ်ပင်ရှိပါတယ်ကျမလည်းအဲ့ဒီမလကပင်ကလေးကိုတက်ခက်နဲ့ရိုက်လိုက်ပြီးတော့ညီတို့နှစ်ယောက်ဒီမှာနေငါခိုင်းတာကိုလုပ်ငါပြောတာကိုနားထောင်ဘသူကမှလည်းစတာနောက်တာမလုပ်နဲ့နော်ညီတို့ပြောစကားနားထောင်ငါနေတို့ထမင်းကျွေးမယ်ကျမပြောလိုက်တော့မလကပင်ကတတိတ်တိတ်နဲ့လှုပ်သွားတာပါပဲရှင်။ကျမလည်းကြောက်ကြောက်နဲ့အိမ်ပေါ်ပြန်ပြေးတက်ခဲ့တာပေါ့။ဤပုံအိမ်နဲ့ကျမအိမ်နဲ့ကတော့ကလေးလှမ်းနေ။မလကပင်ကတော့ကျမအိမ်ရဲ့အနောက်တက်တက်လောက်မှရှိတာပါ။
တခြားပင်ကြီးတွေလည်းရှိပါသေးတယ်။ဒါနဲ့ကျမညနေစာစားပြီးတော့သူတို့အတွက်ထမင်းနဲ့ဟင်ကိုစလုံးတစ်လုံးထဲမှနေဖက်လိုက်တယ်။ပြီးတော့တင်းစာအရွက်တရွက်ရှာပြီးတော့အိမ်နောက်ဖေးကိုမရောက်မလေးနဲ့ဆင့်ခဲ့တာပဲ။လိုင်းကန်းနဲ့ဆိုတော့တခြားသူတွေလည်းရှိသေးရမဟုတ်လား။သူတို့လည်းချက်ပြုတ်တဲ့သူနဲ့လိုင်းကန်းနောက်ဘက်မှာရေချိုးတဲ့သူနဲ့စုံနေရပဲ။ကျမလည်းပကံကလေးကိုကင်ပြီးထွက်လာရော။ချိန်ရင်ကန်းကမဆက်ဆုလို့ခေါ်တဲ့ဒေါ်ကြီးကမေးတယ်။ဟဲ့ရွှေဝါ။ပကံကြီးနဲ့ဖဲသားမလို့လဲ။ဟိုဟိုလေးထမင်းတွေလောပါကြည့်ပြီးထည့်လာတာစားမကုန်တော့လို့ခွေးလေးပါလေးကျွေးမလားဆိုပြီးသစ်ပင်အောင်မှာပုံထားမလို့ပါကျမလောက်တာကိုအဲ့ဒီမဆက်စုကမျက်စိတောက်ထောင်လိုက်ကြည့်နေတယ်ကျမလည်းမလကပင်ချီရင်နာကမြေပြောင်ပြောင်ကလေးကိုရှင်းလင်းပြီးတော့သတင်းစာကလေးခင်းပြီးထမင်းတွေကိုပုံပြလိုက်တာပေါ့ကိုညိုကြီးနဲ့ကိုဖုလုံးရှင်တို့အတွက်လာကျွေးတာပဲစားကြစားကြအဲ့ဒါလို့တူတူကလေးပြောပြီးတော့အိမ်ပေါ်ကိုပြန်တက်လာခဲ့တာပေါ့ရှင်ကျမယောက်ျားလည်းမရှိဘူးဆိုတော့ကျမလည်းတကားပိတ်ပြီးစောစောအိတ်တာပေါ့ကျမတို့လိုင်းကန်းတွေကမီးရပါမယ်ဒီဗီတို့ဘာလို့လဲလိုင်းမမေ့ဘူးဆိုတော့ညနေတားနဲ့အိတ်ကြရတာပဲပေါ့မနက်လင်းတော့ကျမလည်းအိမ်နောက်ဖေးထွက်လိုက်တော့တင်းစာဆိုင်ရွက်ကလေးကပြောင်းတင်းနေရပဲခွေးပဲစားသလားကိုညိုကြီးနဲ့ကိုဖိုးလုံးပဲစားသလားတော့မသိပါဘူးရှင်နောက်၃ရက်လောက်ကြာတော့ဤပုံရောက်လာတယ်ဤပုံဟာတနေ့တနေ့တော့ကျွရတာပေါ့ဒါတော့မဆက်စုကငါလုတောင်လိုက်ကြည့်နေသေးတာဒင်းကချင်းဝမ်းရှိတယ်အမရွှေဝါရိတ်သားထဲမှာရိုက်ကြမှာည9နာရီစမယ်တဲ့ဝိုင်းကတော့ကောင်းတယ်လကလည်းကုန်ပြီသားမဟုတ်လားဤကောင်းတယ်ကောင်းတော့ပြောချင်တာမဟုတ်ဘူးဒီညပိုင်းမှာကျမတို့မွေးထားတဲ့ဟိုနှကောင်ထုတ်တော့မယ်လေ။ဟဲ့ရပါမလား။ဖြစ်ပါတယ်အမရွှေဝါ။ညနေချိန်ကျမလာခေါ်မယ်။ပြီးရင်သူတို့နှစ်ယောက်ကိုလည်းခေါ်သွားကြမယ်။သုံးမိအောင်ဆိုရင်တော့သူတို့ကိုပြန်လှုပ်ပေးလိုက်ကြတာပေါ့။အေးအေးပါဤပုံရ။ညနေ9နာရီခွဲလောက်ရောက်တော့ဤပုံကရေမှုချိုးပြီးရောက်လာတယ်။ကျမလည်းရေမှုချိုးပြီးလိုက်ပြီးအဆင်သင့်မယ်ပေါ့။ပတ်ဝန်းကျင်ချင်းတွေကိုကြည့်ပြီးတော့ကျမတို့နှစ်ယောက်မလကပင်ချင်းရင်းကိုလာခဲ့ကြတယ်။ဤပုံကကျမကိုကြည့်ရင်အမရွှေဝါခေါ်ခဲ့လေ။ကျမလည်းမလကပင်နားကိုတိုးပြီးတော့အပင်ကိုလက်နဲ့ပုတ်ရတာပေါ့။ကိုညိုကြီးနဲ့ကိုဖိုးလုံးတို့ကျမနဲ့လိုက်ခဲ့အခုဖဲသွားရိုက်မလို့အဲ့ဒီမှာကျမတို့နိုင်အောင်ကုညီပေးနော်နိုင်ဟင်းကောင်းနဲ့ကျွေးမယ်မလကာပင်ကနေဖြတ်ခနဲ့ခုံချလာတာကိုမျက်လုံးထောက်မှမြင်လိုက်ရတယ်ကျမတိချာကြည့်လိုက်တော့လည်းဘာမှမရှိဘူးသူတို့ပါလာတယ်ဆိုတာကိုပြကျင်တာဖြစ်မယ်ဒီလိုနဲ့ဤပုံနဲ့ကျမနဲ့အရာရှိရိတ်တာဘက်ကိုလမ်းလျှောက်ခဲ့ကြတယ်အရာရှိရိတ်တာကကျမတို့တန်းလျာနေဆိုရင်15မိနစ်တက်တာလျှောက်ရတယ်ဒီချိန်မှာဘာထူးခြားတယ်လဲဆိုတော့ကျမတို့နှစ်ယောက်ခါတိုင်းသွားနေကြအကောင်းပါဒီနေ့ကြမှာအဲ့ဒီနာမှာမွေးထားတဲ့ခွေးတွေကကျမတို့ကိုကြည့်ရင်ထိုးထိုးဟောင်းတာပဲရှင်။ကျမတို့လည်းသိလိုက်ကြတယ်လေ။ကျမတို့အနောက်မှာတရက်နှစ်ကောင်ပါလာတယ်မဟုတ်လား။ဖဲရရင်နိုင်တလေရှုံးတလေပါပဲ။ဒီလိုနဲ့ည၈နာရီကျော်တော့ဝိုင်းထောင်တဲ့အရာရှိက9နာရီထိုးရင်ဝိုင်းသိမ့်မယ်လို့ပြောပါရော။ဒီဒေသကတော်ကြီးလေးဖြစ်ပြန်၊နေမြေလည်းမငိမ့်ချမှုဆိုတော့ည9နာရီနောက်ပိုင်းဆိုအသွားလာတိတ်မလုပ်ကြတော့ပေါ့။ဒါနဲ့ကျမတို့လည်းတော်တော်ရှုံးနေပြီ။ဤပုံဆိုရင်ဆော့စရာငွေမရှိတော့လို့ကျမဘေးမှာကတ်ထိုင်နေပြီလေ။ကျမလည်းရှိတဲ့ငွေလေးနဲ့ကြံဖန်ဆော့နေရတာ။ဒါနဲ့ဖဲထုတ်ကလေးပုတ်ပုတ်ပြီးတော့ကိုညိုကြီးနဲ့ကိုဖိုးလုံးတို့လှုပ်အောင်တော့လူကမွေးတော်မယ်နိုင်အောင်လုပ်ပေးအောင်တော့အဲ့ဒါလိုလေးတန်လေးပြစ်ပြီးဖဲဆက်ရိုက်တာတိုက်ဆိုင်တာလားသူတို့နှစ်ယောက်တကယ်လုတန်လာတော့မသိပါဘူးရှင်။ကိုနိုင်မထိုးခင်မှာပဲကျမကတဝိုင်းလုံးကိုနိုင်လိုက်ပြီးတညာရင်းနဲ့စေသိန်းနီးပါးလက်ကိုနိုင်လိုက်တာ။ဒါနဲ့ပဲဝိုင်းသိမ်းပြီးတော့ပြန်ခဲ့တာပေါ့။အတူတူရိုက်တဲ့သူတွေကိုလည်းပတ်စံနေပါရင်ပြန်ပေးပြီးတော့အိမ်ယာထိန်နာကစားတော့ဆိုင်မှာစားချတော့ကြပေါ့။ပြောအဲ့ဒီဆိုင်ကနေအမေသားဟင်းဝယ်လာပြီးတော့ပြန်လာခဲ့တာပေါ့ရှင်။အိမ်ရောက်တော့မှမလကပဲနားကိုကတ်သွားပြီးတော့ကိုညိုကြီးနဲ့ကိုဖုံးလုံးတို့လှုပ်ပေးလို့ဒီနေ့တော်တော်နိုင်တယ်။အဲ့ဒီမှာအမေသားဟင်းချိတ်ခဲ့တယ်။နောက်ပြီးတော့ဖဲဝိုင်းရှင်လည်းလိုက်လှုပ်ပြီးဟုတ်ပြီလား။ကျမကခက်တွတ်တွပြောပြီးတော့အမေသားဟင်းတော်ကလေးကိုမလကကိုင်းခက်မြင့်မြင့်ကလေးတစ်ခုမှချိတ်ထားခဲ့လိုက်တယ်။ညာလဲနဲ့နေပြီဆိုတော့အိမ်ဝင်းချိတ်ကိုဝင်ပြီးပြန်အိတ်တာပေါ့။မနေ့ရောက်တော့ထုံးစံတိုင်းပဲအိတ်ခွန်ကြီးပဲကြံနေရှင့်။အထက်ရဟင်းအနှစ်တွေကိုတော့ပြောင်းနေအောင်ရထားတလားမှတ်ရတယ်အိတ်ကကျမချိတ်ခဲ့တဲ့နေရာမှာပဲရှိနေရဆိုတော့ခွေးစားတော့လည်းမဖြစ်နိုင်ဘူးကြောင်ဆိုရင်လည်းအိတ်ကိုချီပြီးစားရမှာမဟုတ်လားဒီလိုတေချာပကိုညိုကြီးတို့လက်ချက်ပေါ့ဒီလိုနဲ့ဝိုင်းကောင်းရင်တွားတွားရိုက်ကြတာနောက်ဆိုကျမပါရင်ဖေးရရမှာခက်လန့်လန့်ဖြစ်နေကြတယ်တချို့ဆိုရင်ကျမမသိအောင်ခိုးချိန်ပြီးတော့ရိုက်ကြတယ်ဆိုပဲတခါတော့ဖေးလင်ရိုက်တဲ့နေရာမှာနာမည်ကြီးတယ်ဆိုတဲ့လူနဲ့ကျမတို့ချင်းရိုက်ကြတယ်အဲ့လူကဖေးကိုမသိအောင်လင်းရိုက်ပြီးရိုက်တိုင်းနိုင်တဲ့လူတဲ့ဒါပေမဲ့ကိုညိုကြီးနဲ့တွေ့တော့သူလည်းမခံနိုင်ဘူးအဲ့လိုအချီကြီးရှုံးပြီးတခါလေးထွက်ပြေးရတာပဲဖဲသမားတွေတော့မရွှေဝါကဖဲမုံအောင်ထားရဆိုပြီးတီတိုးနဲ့ပြောနေကြပါရောနောက်ပိုင်းတော့ဖဲတော့တိတ်မရိုက်တော့ပေမဲ့ကိုညိုကြီးကိုတော့နေတိုင်းမဟုတ်ရင်တော့သုံးလျက်ချာတခါလောက်ထမင်းကျွေးဖြစ်ပါတယ်ကိုညိုကြီးနဲ့ကိုဖိုးလုံးကလည်းကျမကိုတိတ်ခင်ပုံရတယ်တခါတခါဆိုရင်အိမ်မက်လန်လာပေးတယ်ကျမလည်းအဲ့တော့မှသူတို့ရုပ်တွေကိုမြင်ပူတာပါကိုညိုကြီးဆိုတာရက်ထောင်တော်မောင်မောင်အသားညိုညိုနဲ့ပေါ့ကိုဖိုးလုံးကတော့အရက်ပူပူဝဝနဲ့ဖိုးလုံးလိုခေါ်တာဖြစ်မယ်ထင်ပါရဲ့တခါတလေသူတို့ကစနောက်ကြတယ်၆တဲလှန့်နေဆိုပေမဲ့ကျမစကားတော့နားထောင်တယ်ကျမကမလုံနဲ့ဆိုရင်လည်းစက်မလုံကြတော့ဒ
ဒါပေမဲ့မကြခင်မှာပဲပြဿနာတခုဖြစ်ပါရောဖြစ်ပုံကတည်းလို့ပါတစ်ပေါ်တဲ့လုပ်ငန်းပြန်ပေါ်လာတယ်ကျမလည်းတော်ရဲစင်ရတာပေါ့တော်ရဲမှာတက်ခွဲတဲ့လူတွေစီကနေတက်တွေတဲပြီးတော့ပြန်ယူမဲ့လူနဲ့ညှိရတာပေါ့ကျမတော်ရဲအနောက်ကိုကိုညိုကြီးတို့နှစ်ယောက်လည်းအမြင်လိုက်လာလေရှိကကျမသတိထားမိတယ်ဖြစ်ကျင်တော့အဲ့ဒီနေ့ကတက်ဝယ်မဲ့ကောင်းလေးနဲ့စကားပြောကြတယ်အဲ့ဒီကောင်းလေးနဲ့ကျမနဲ့ကမျက်မှန်းတက်မိတာကြပါပြီအဲ့ဒီကောင်းလေးကအရင်ကလည်းကျမကိုအစ်စီကလေးလုပ်ဘူးတယ်ကျမယောက်ျားရှိတာကိုလည်းသိပုံမရဘူးအမရွှေဝါကိုကျွန်တော်တိတ်ချစ်တယ်ဗျကျမလည်းစိတ်ထဲမှာထောင်းကနေတော့တာထွက်သွားတယ်ဟိဟိချမ်းနင်ကဘာလိလာပြောနေရလဲအဲ့ဒီကောင်လေးအများကရေချမ်းလို့ခေါ်ကြတယ်ဟုတ်တယ်အမကိုကျွန်တော်ချစ်နေကြတာကြပြီအမသာကောင်းငိမ့်မယ်ဆိုရင်ကျွန်တော်အမကိုမိသားဖသားပေးပြီးတင်တောင်းမယ်တော်စမ်းမှာရေချမ်းရအမသာကောင်းငိမ့်လိုက်ပါကျွန်တော်ကအမလိုချင်တာအကုန်ဖြည့်ဆည်းပေးမယ်အပြိုကြီးဘဝနဲ့နေရတာပြင်းစရာမကောင်းဘူးလားအမရကျွန်တော်ကအမကိုအပျော်လေးတွေဖန်တီးပေးမယ်တိတ်ဆန်းရေချမ်းဒါလေနင်ကငါ့ကိုယောက်ျားတွေနဲ့ဒူးဒူပေါင်ပတ်လုပ်နေရဆိုပြီးငါ့ကိုလွယ်လွယ်နှိုက်လို့ရမယ်လို့ကြံနေရလားကျမအောင်ငောင်းလိုက်တော့ရေချမ်းကတော်လန့်သွားတယ်မဟုတ်ပါဘူးမယာကျွန်တော်အမအောင်တကယ်ချစ်တာဒေါ်စမ်းမရေချမ်းငါကတော့နင်နဲ့ပတ်သက်နေတာစီးပွားရေးရာပတ်သက်နေတာဒါအောင်နင်ကအခွင့်ကောင်းမျိုးနဲ့ငါမှယောက်ျားရှိတယ်ဟဲ့ရေချမ်းကအန်ကျိလိုက်ပြီးတော့ယောက်ျားရှိလဲကျွန်တော်ကယူမဆိုင်ဘူးအမကိုကျွန်တော်ပိုင်ဆိုင်ခြင်းနဲ့အမကိုဘလို့နီးနေဖြစ်ဖြစ်ကျွန်တော်ပိုင်ရအောင်ကြိုးစားမယ်ရေချမ်းကကျမလက်ကိုအတင်းဆွဲတယ်ရှင့်အနာမှာလည်းတခြားလူတွေရှိတော့ကျမလည်းတိတ်ဆက်တာပေါ့။ငကူကလေးကမှမိန်းကလေးတယောက်နဲ့ယောက်ျားလေးတယောက်နဲ့တွဲသွားတွဲလာလုပ်ရင်ပဲလင်မယားလို့လို့တမုတ်ချင်ကြတာမဟုတ်လား။ပြီးတော့တက်ထုတ်တဲ့နေရာဆိုတာကလူဆုံးနေလေ။ဟုတ်တော်ရှိမဟုတ်တော်ရှိလူတွေပြောကြတဲ့ပါဇက်ဖျားကအကြောင်းနေကျမယောက်ျားရဲ့နားကိုပြန်ပေါက်ရင်ကျမတို့အိမ်တော်ကြီးမှာပုတ်ထစ်တွေဖြစ်လာနိုင်တယ်မဟုတ်လား။ဒါနဲ့ကျမလည်းရေချမ်းရဲ့လက်ကိုတင်းဆွဲဖယ်ပြီးတော့သူ့ပေါက်ရိုက်ချထည့်လိုက်တယ်။ပြီးတော့ရေချမ်းကိုလက်ညှိုးငေါငေါထိုးပြီးတော့နေရာတော်တော်ချစ်မကောင်းနဲ့ကောင်းမယ်။နင်းတွေ့မယ်။မကောင်းတဲ့နင်းစိတ်ကြောင့်နင်းတို့တဆွေလုံးတမျိုးလုံးဒုက္ခရအောင်မကျမလည်းစိတ်တူတူနဲ့ပြောလိုက်မိတာပေါ့ရှင်ကျမအတန်ကကြဲကြီးဖြစ်သွားတော့ရေချမ်းလည်းတော်တော်ရှက်သွားဝင်ရတယ်ခေါင်းကိုပြီးတော့ကျမအနာကနေထွက်ပြေးသွားတယ်ကျမလည်းစိတ်တူတူနဲ့ပြန်ခဲ့တာပေါ့ရှင်ဒီလိုနဲ့နောက်ရက်တွေကျတော့တက်ဖို့တဲ့စီကျမမသွားတော့ဘူးဤပုံကိုပဲလှုပ်ပြီးတော့သွားခိုင်းလိုက်တယ်တက်ဖို့ပြီးရင်၃-၄လလောက်နားရတာဆိုတော့ကျမလည်းအေးအေးလိုလိုပဲပေါ့ရတဲ့ပစံတွေနဲ့ဖိရိုက်လိုက်ရွှေလုံးဝတ်လိုက်ပေါ့ရှင်ဒါပေမဲ့တနေ့မှတော့သတင်းတစ်ခုကြားရတယ်ရှိချမ်းတို့အိမ်မှာအမျိုးစုံဖြစ်နေတဲ့ရောဂါတွေဖြစ်လို့စိတ်ယုံတင်လဲစိတ်ယုံရောက်ရင်ဘာယောဂါမှမတွေ့ဘူးတဲ့ရှိချမ်းလဲတေကောင်ပေါင်းလဲဖြစ်ပြီးတော့လူလဲအယိုးပဲကျန်တော့တဲ့အကြောင်းကိုခေါင်းရင်းခန့်ကမဆက်စုပြောပြလို့သိရတယ်။ကျမလဲထူးဆန်းနေရပေါ့ရှင်။တရက်တော့ရှိချမ်းတို့သားမီတွေခရော့ပွဲကြီးခေါင်းပေါ်ရွှတ်ပြီးတော့ရှောက်လာကြတယ်။ကျမအခန်းကိုတပြုံတမကြီးရောက်လာတာဆိုတော့ကျမလဲဘာလုပ်ရမှန်းမသိပါဘူးရှင်။ရှိချမ်းတို့သားမီကကျမကိုခုံပေါ်ထိုင်ခိုင်းပြီးတော့ထိုင်ကြတော့ကြတယ်။ကျမလဲဘာလုပ်ရမှန်းမသိဘဲနဲ့ကြောင်တောင်ောင်ကြီးဖြစ်နေရပေါ့။အတော်တို့ဘာလုပ်ကြလဲငါတို့မကိုထော့တာလေပြောမဆိုမှရှင်ခွန့်လွတ်ပါကွယ်အဲတုန်းကကျမလဲစိတ်တူတူနဲ့မပြောနိုင်မိတာပါရေချောင်ကျမခွန့်လွတ်ပါတယ်ဒါဆိုရင်လဲငါတို့မကြီးအတော်တို့ကိုစိတ်မဆိုးဘူးဆိုရင်အတော်တို့ပေါ်လှုပ်ထားတာတွေကိုဖြေပေးပါကွယ်ရှင်ကျမကဘာလုပ်ထားလို့လဲငါတို့မကြီးလုံးရက်ကငါတို့မကြီးတိတ်မှာပေါ့အတော်ခွန့်လွတ်ပါတောင်းပန်ပြီးတော့ပြန်သွားကြတယ်ကျမလဲပွဲကြီးတစ်ပွဲနဲ့ဘူးမသိဘာမသိငုတ်တုတ်ကြီးကျနေခဲ့တယ်နောက်တော့ဤပုံရောက်လာလို့ကျမတေချာမေးကြည့်တော့မှဤပုံကပြောတယ်။နိုင်ငံထဲမှာနင်းကဆုံးမဆိုပြီးတရင်တွေထွက်နေတာဟာနင်းကရေချမ်းကိုလူကြားထဲမှာချိန်စားတိုက်ခဲ့တယ်ဆိုအဲ့ဒီအတွက်ကြောင့်သူတို့တမိသားစုလုံးအမျိုးစုံတွေဖြစ်နေကြတာတဲ့ရေချမ်းကိုလည်းတရေပုတ္တလို့ဘာလို့လဲအမည်ဖြစ်တယ်တဲ့ဤပုံပြောမှကျမသတိထားမိသွားတယ်။နောက်တော့မှကိုညိုကြီးတို့လက်ချက်ဖြစ်လောက်တယ်လို့တွေးလိုက်မိတယ်။ကိုညိုကြီးတို့ကကျမသွားတဲ့အနောက်ကိုတကောက်ကောက်လိုက်နေတာဆိုတော့ကျမရေချမ်းကိုပြောလိုက်တော့တကယ်မှတ်ပြီးတော့သူတို့ကတော်တော်ပြီးဒုက္ခပေးနေကြတယ်ထင်ပါရဲ့။ရောက်တော့ကျမထင်ထားတဲ့အတိုင်းပဲကိုညိုကြီးတို့နှစ်ယောက်အိမ်မက်ထဲကိုရောက်လာတယ်။နှင်းကိုဒီကောင်ကထိကပိုင်းရှိကပိုင်းလောက်တန်းငါတို့မကြိုက်ဘူး။မလုပ်ပါနဲ့ကိုညိုကြီးတို့ရဲ့သူတို့ကမသိလို့လုပ်ခဲ့တာပဲ။နောက်ပြီးသူ့ကိုဒုက္ခဖြစ်ပါစေဆိုတဲ့သဘောနဲ့ပြောခဲ့တာမဟုတ်ဘူး။နောက်ဆိုရင်ကိုညိုကြီးတို့သူ့ကိုတားမလို့ကြပါနဲ့။နောက်ရသတင်းပြန်ကြတော့ရေချမ်းတို့အိမ်မှာဖြစ်နေတဲ့ပြဿနာတွေအကုန်ရှင်းသွားပြီဆိုတာပါပဲ။အဲ့ဒီမှာကျမကနာမည်ပိုကြီးသွားပါရော။ကျမကဆုံးမကဝေမဆိုပြီးတော့အရက်ထဲမှာသတင်းတွေပြန်လာတယ်။တကယ်လေထင်ကျင်လဲထင်ကျင်စရာပဲကျမကိုတောင်းပန်ပေးရတယ်အားလုံးယူပြစ်တယ်လို့ပြောက်သွားတာ哦နောက်ပြဿနာတစ်ခုက၃-၄လကြာမှထပ်ဖြစ်လာတယ်တကြံရောက်ရင်အဲ့ဒီအနာကလူတွေအကုန်လုံးစုပေါင်းပြီးတော့ရေးစောကြတာပေါ့ရှင်တက်တွေရှေ့မှာလည်းရေးကစားမန်းတက်လေးတွေစောက်ထားတာပေါ့ကျမတို့လိုင်းကန်ထိတ်ဆိုရင်လည်းရေးကစားမန်းတက်တွေနဲ့ကလေးတွေစောက်တာပါပဲကျမလည်းတကြံမှပြောကြတာပေါ့အရာရှိလိုင်းကန်ဘက်မှာတော့စောင်းပေါက်တွေနဲ့တခြင်းတွေစိုးကြတယ်ရေးပိုက်တွေနဲ့ပတ်ကြတယ်ဆိုတော့ပိုစိကတာပေါ့ကျမနဲ့ဤပုံလေအဲ့ဒီမန်တက်စီကိုသွားပြီးတောက်ကြစားကြပြောကြတာပေါ့ကျမယောက်ျားကအနေအေးလို့တကြံထွက်မစော်ပေမဲ့ကျမနဲ့ဤပုံကတော့စိုက်ကင်းနဲ့ရှောင်းနေကြတာပေါ့
Tane Tango Abaka Lanlo Dari Shire, Salo Yimenta Kujaki Javayo. Sakeo Tabido Shilan Jari, Shaljari Lem Yari Sura Muyu Nijara Boshe. Mamma Yaya Arinika Janiva. Tamane Iboli Shilan Kayang Sake Shabi Lido, Shaljali Riga Jamaru Kujita de Lobayo. Salo Yipamali Jamako Ludi Miari. Yinga Taburo Aribaka Lurine Kenya Boshe. Erima Alutama Kang Kumiati Suretua, Jamago Suela Shalan Lobayo. Mashiwa Kuji Janga. Sha'am yunan bime, chukaro a sha'an shubya mebya. Kumya jika a sha'am mune jama'an lakko la soere. Turu le jama'an yaw cha shi'a o tibong miya o. Laika ma niya su bime, tumya ima gane te lube tencha ra o. Jama'an le lakko bian yong bime tuga a ten sui ta'an sura longwa zhong lu miya geo. Kumya ji shen jama'an lakko no no, malabu shuwa, shuwa a wap ima lume. Tuba jiu jama'an miyana nao tupi ta're, jama'an le to ta're ngere song ta la're, ta'ne tuba go lene ya ye, ngamu gao. Ningam yang ao yaya sasa, ningo tu miya ne talo tiwa zi. Jamaale adalu piyo yine, ipo saike na ko lakye ra po shi. Ebya yaw doa shi mo chubi ugu sa le niyo shi tiri. Ipo nga ingbo pita la re. Ama shiwa, ama shiwa. He, papya la piya naro ipo ye. Uhuli, ku miya ji so mi re. Jamaa miya lo ne piu chang toare. Ho yin la ipo ye. Maru kuna ka tuye re ku miya ji la. Teke wa su, ama shiwa ye. Eja mu mu ne, tu miya ri ne shen piya piro. Gang Lidia got living or copia lilo. Gang Pia be the reader. Eh, Piali. Jamale yen tay dare. Gonio giro let him and Jamati lightly. Dare go ebon let ebon yao. Jamaga let them into them a piole. Dane, Jama yao jane a dodo. De Dorania go light giro. Do you rima? I tony away. Gumia giga gang Pia be living on it the daily with genore. Code gang lego, lot of marica, pancho be a demiro. Do let Jamuni lo. Palo lime mango, Mati Budeche. Dilo pipia de pipio, jamaro le pay me yai pitara bo. Tane ebone diamond biro, gunyo tine pulongo, through gadai de niyama, dopian tabo, sumpia like dore. Tongsa a die. Deca kaline shy biro, through cogera boche. Through gum out de and nago shout door, the bent bingo, the cane po biro, jimani ye with pioyare. Biro ma jamaro le piana kayare. Gunyo giro neo tomato babu. Through go at the target jamaro e naga, malaga, bene, guji danji dola nibon shamari. Now, to a lot of matanyare male, shugane shakene to yare so be a tani talare. A so song are a messa subabe. Messa suga quiz are jume so be, nyapaji, inegan is sena biro, jama quizare. Pony jam malaka binji ama, tamin bono, a bin bone a gang in the gang pokane conchabi, tushi ma geniane, jangle biro tapiro rave. Dilone quaqua will chain yon lake bibo. Arima don't lau jabiro, jama yau jaga the chatani yau down in jarane, jama rule biangi jare. Jama piang ere di eri tepe ma, kunyo jine ku pulonga jani kewa tiri. Palolo ne jama ku eri ka tala gira, se su ne tiku jogebi. Eri gu le te kaum ma piang me yao tou. Ibo nga le te ne te jiu piang na lo, jama ro sa te piang toare. Te ka te li ro, a kuen jau nai, jama tru ne yao a jang o piang tiri yaare. Tru ne yao eri ma ve sashi ne di ala. Da ma mo chun lo ta vi la so na gu duye ne, wane mi re. Jama ku nao bai no, piang ti yaare lo piang bi. Di jo tru ne yao gu le ayon kan biro a mi re, Amya dan bi wi bi, nyata le bu bi pya pari. Jama atta jila ro ma, ngiga sa so bi tayyem wudilu pya ke rao dwi yin, nang daro ya ne mi re. Jama go do chikhe mi kiyu saai bi jare duru niya go le jama ayyan ta na mi re. Duru ta sa shi ni ume su yin, jama ari dan liya nao ga, malaka bin li po ma, sa biro ni ja ume te nao yin shen. Breita miya shen, nao yate ma le jama riye chane ga ni, salangao miya sa gu den sa bi to ma pya pari. Aku lumiu api nasa ne dole jizu miyaji damare sheng.